အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ literature fee channel လေးမှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ကျွန်တော်ဖတ်ပြတင်ဆက်ပေးခြင်းတဲ့ဆောင်းပါးလေးကတော့စာရေးဆရာပမောသိပ္ပိရေးသားထားတဲ့အမျှဝေလို့သောအတွေ့အများသုံးစာအုပ်ထဲမှာဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွှေ့ချယ်ဖတ်ပြတင်ဆက်ပေးလိုက်ပါရခင်ဗျာ Bruce Lee ရဲ့အောင်မြင်မှုလွေဝတ်ချက်ကဘာကျော်ကွန်ဖူတိုင်းသမားနဲ့ဟောလီဝုဒ်မြို့ရှင်မင်းသား Bruce Lee အကြောင်းရေးထားတဲ့စာအုပ်တွေထဲမှာသူက Napoleon Hill ရေးခဲ့တဲ့ Think and Grow Rich စာအုပ်ကိုဖတ်ခဲ့တယ်လို့ရေးပြထားကြတယ်။သူကသူများတကာလို့စာအုပ်တွေဖတ်ပြီးတာနဲ့စာအုပ်ထဲကအကြောင်းအရာတွေကိုမြင်ပြလိုက်တဲ့လူစားမျိုးမဟုတ်ဘူး။သူသဘောကျတဲ့စာသားကိုအတိအချမှတ်ထားပြီးအဲ့ဒါကိုလက်တွေ့ကျင့်သုံးတတ်သူပါ။သူက Think and Grow Rich စာအုပ်ထဲကတိကျတဲ့ရည်မှန်းချက် Definiteness of Purpose ဆိုတဲ့နည်းကိုသဘောကျပြီးလက်တွေ့လိုက်နာကျင့်သုံးခဲ့တယ်။တိကျတဲ့ရည်မှန်းချက်ဤကရိုးရိုးရှင်းရှင်းလေးပါ။နံပါတ်1သင်ဘာဖြစ်ခြင်းလဲ။သင်ဘာလိုခြင်းလဲ။နံပါတ်2အဲ့ဒါကိုဘယ်နေ့မှရခြင်းတလဲ။နံပါတ်3အဲ့ဒါတွေရဖို့ဘာတွေပေးဆက်မလဲ။အဲ့ဒီမိကုံတွေရဲ့အဖြေတွေကိုစာရွက်တရွက်ပေါ်မှာအချရေးပြီးမနဲ့အိယာထစာတစ်ချိန်နဲ့ညမအိတ်ခင်တစ်ချိန်နေ့တိုင်းအတန်ထွက်မပြတ်မကွက်ဖတ်ပါ။စာရွက်ထဲမှာရေးထားတဲ့အတိုင်းတကယ်ဖြစ်လာပါလိမ့်မယ်တဲ့။ဘရုစ်လီဟာ1969ခုနှစ်မှာသူ့ရဲ့တိကျတဲ့ရည်မှန်းချက်ကိုသူ့လက်ရည်နဲ့ခုလိုရေးထားခဲ့တယ်။ငါဘရုစ်လီဟာအမေရိကန်နိုင်ငံမှာဝင်ငွေအကောင်းဆုံးအရှိတိုင်းသားရုပ်ရှင်မင်းသားဖြစ်လာစေရမယ်။အဲ့ဒီလိုဖြစ်ဖို့ရုပ်ရှင်ထဲမှာငါရဲ့အကောင်းဆုံးကွန်ဖူတိုင်းပြကွက်တွေနဲ့အကောင်းဆုံးရုပ်ဆောင်ပြမယ်။နောက်နေ့1980ခုနှစ်ကစပြီးငါနာမည်ကျော်ကြားလာရမယ်။1982ခုမှာငါဟာဒေါ်လာ10တန်းကိုပိုင်ဆိုင်နေရမယ်။အဲ့ဒီတိကျတဲ့ရည်မှန်းချက်စာရွက်လေးကိုသူ့ကွယ်လွန်သွားပြီးမှသူ့မိသားစုကတွေ့ရတာပါ။အဲ့ဒီစာနဲ့ပတ်သက်ပြီးစိတ်ဝင်စားစရာကောင်းတာကဒီလိုပါ။သူ့အဲ့ဒီစာကိုရေးခဲ့တဲ့1969ခုနှစ်မှာဘရုစ်လီဟာဟောလိဝုဒ်ရုပ်ရှင်မင်းသားအဖြစ်နာမည်ကြီးဖို့နေနေတတ်တာရုပ်ရှင်ကတကားမှတော့မရိုက်ဘူးသေးပါဘူး။နောက်ပြီးသူဟာဒုက္ခပေါင်းစုံနဲ့ကြုံတွေ့နေရချိန်မှာသူဟာကွန်ဖူတိုင်းလေးကျင့်ရင်ခါယူအကျော်တန်ရာရသွားလို့တကူလုံးမလှူရှာနိုင်မဲအမေရိကန်စေယုံတယုံရဲ့ကရင်ပေါ်မှာလဲလျောင်းနေရတယ်။ကွန်ဖူတိုင်းလီချင်ငန်းမလုံနိုင်ဘူး။သူ့မိမနဲ့ကလေးကိုငွေကြေးမထောက်ပံ့နိုင်ဘူး။အိတ်ခန်းငါးစရာပေးစရာပတ်စံမရှိဘူး။တငယ်ချင်းတွေစီကခြေထားတဲ့ပတ်စံတွေမဆန်နိုင်ဘူး။ဒါပေမဲ့သူကဝင်းဝေးကောင်းတဲ့ဟောလိဝုဒ်ရုပ်ရှင်မင်းသားဖြစ်ဖို့နဲ့1980မှာဒေါ်လာ10တန်းပိုင်ဖို့ဆိုတဲ့သူ့ရဲ့တိကျတဲ့ရည်မှန်းချက်ကိုလက်မလျှော့ပါဘူး။ဘရုစ်လီဟာ1980ခုနှစ်မှာဟောင်ကောင်က Golden Harvest ရုပ်ရှင်ကုမ္ပဏီကရိုက်ခဲ့တဲ့ The Big Boss ကွန်ဖူတိုင်းကနဲ့စတင်နာမည်ကြီးသွားတယ်။နောက်ပိုင်းမှာ Hollywood က Venus Brothers ရုပ်ရှင်ကုမ္ပဏီကသူ့ကိုမင်းသားတင်ရိုက်လို့ကွန်ဖူမင်းသားအဖြစ်ကဘာကျော်သွားခဲ့တယ်။သူဟာအသက်32နှစ်အရွယ်1983ခုနှစ်မှာကွယ်လွန်သွားခဲ့တယ်။သူမကွယ်လွန်ခင်မှာပဲ1980ခုနှစ်မှာရဖို့မျှော်မှန်းထားခဲ့တဲ့ဒေါ်လာ10သန်းထက်ငွေကြေးအစပေါင်းများစွာကိုပိုင်ဆိုင်နေခဲ့ပြီးပါပြီ။ Think and Grow Rich စာအုပ်ရေးသူ Napoleon Hill ကဟောပြောပွဲတစ်ခုမှာပြောပြခဲ့မှုပါတယ်။လူတွေဟာအောင်မြင်ရေးနည်းစာအုပ်တွေကိုတော့ဖတ်ကြပါရဲ့။ဒါပေမဲ့စာအုပ်တွေကနိနာတွေကိုလက်တွေ့ကျင့်သုံးချသူတွေဟာနှိယခိုင်နှုံးပဲရှိကြတယ်တဲ့။ဒါကြောင့်လဲကဘာပေါ်ကလူဦးရဲ့နှိယခိုင်နှုံးသာကြီးပွားအောင်မြင်သူတွေဖြစ်နေကြတယ်တဲ့။အခုကျွန်တော်ဖတ်ပြတဲ့စာမေးလေးကတော့စာရေးဆရာဗမောသိမ့်ပြည်ရေးသားထားတဲ့မျှဝေလို့သောအတွေ့အများသုံးစာအုပ်ထဲမှာဘရုစ်လီရဲ့အောင်မြင်မှုလိုအပ်ချက်ဆိုတဲ့စာမေးကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါတယ်ခင်ဗျာ။နားဆင်သူများနေနဲ့လေဆရာဗမောသိမ့်ပြည်ရေးသားထားတဲ့မျှဝေလို့သောအတွေ့အများသုံးမူရင်းစာအုပ်ကလေးကိုဝယ်ယူဖတ်ရှုအားပေးကြဖို့ကျွန်တော်ရဲ့ literature fee channel လေးမှာအတိုက်တွန်းလိုက်ပါတယ်ခင်ဗျာ။နားဆင်သူများအားလုံးဘေးရန်ခတ်သိမ်းကင်းငြိမ်ကြပါစေ။ဒေါ်တာခတ်သိမ်းကင်းငြိမ်ကြပါစေ။စီရင်ခတ်သိမ်းကင်းငင်ကြပါစေနှလုံးစေဝိုင်းအေးချမ်းကြပါစေနာစင်သူများအားလုံးဘေးရန်ကြောင့်ကြစီရင်ကင်း၍ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေကောင်းကျိုးလိုရာဆန္ဒများလေးတစ်လုံးတစ်ဝါပြည့်စုံကြပါစေလို့ကျွန်တော်ရဲ့ literature fee channel လေးမှာနာစင်ပေးခဲ့ချသူတဦးတယောက်ချင်းစီကိုဆုတောင်းမြတ်တာပို့တာပေးလိုက်ပါရခင်ဗျာ